Lin cha chin ne chi mwan chin ya tamyo kriya ne atat da ma basic alo basic lo tamyi ni ne da da lo la lo chan sa ayam ma tai na ma lin cha chin ne chi mwan chin a me ra hwa shi da kriya de ko phya chin ya tu a chin dai chi myaw ma lo ku ni tamyi yong chi ya ba ko lo so phya chin ya ngao chi tu ko chi nao de lu nga thain cha me tu ko thain cha lo tu nga chi myaw me lo bi pyo la da ni shi ma de na sa tong san ne ma a chen du ti mi mi ko ko chi myaw a chu tu ti thain cha chin do ya lo da a chen du ti mi mi ko ko thain cha a chu tu ti chi myaw chin do ya lo da pya thain pyo tha de dai me lu thain cha ko a yan khet de thain ko the tare lu shi ma thain cha bwa lwe de da ma ko ko a lu ko wa ko the ko la mo ho bu ko the ma ta lu chin na shi ma chin na lu shi ma thain cha bwa yan khet de da ma a lu myo lu yi shi ma a lu myo ko chin na lu yi shi ma thain cha ma phya thin ga ko a lu ba le kaung chi pe ma phit de tia ho sia tia ka ba byo le so nga di a lu lu thong na taw na yong ji tu re shi de sin paw ma nga lo tet twa de kha ma nga nga su ra ma ma na ne ne shi da ne di win nin nyu nga lu byaw ne win nin nyu nga tat da ne du du ba lo so twa di lo tia ho sia ri pinya shi ri di law mya de ja de ma nga wo tia ho khun pe de nga to de nga su ra ma ma na နည်းနည်းရှိရတယ်တန်ရှင်းတော်ဝိညာဉ်တော်ကငါနဲ့အတူပါမရှိတော့ဘူးလေတန်ရှင်းတော်ဝိညာဉ်တော်ကသူ့ထဲမှာမတူပါမရှိတော့လူအနေနဲ့စဉ်းစားတယ်လူအနေနဲ့ဘာလဲလူအနေနဲ့ပဲသူကဟောပြောတော့နားထောင်တဲ့လူတွေထဲမှာလည်းတန်ရှင်းတော်ဝိညာဉ်တော်အလုံးမလုပ်တော့ဘူးနှင်းချရှင်းကပြောရင်တော့လွယ်ပေမဲ့ဒါမဲ့တကယ်တော့အရင်ခက်တယ်သူတို့လူငယ်တွေထဲမှာဆိုပို့တော့ဟိုဖြစ်မပို့ပြီးတော့များမလို့သူထင်တယ်ပါဆိုတော့လူငယ်တွေကငယ်တဲ့အချိန်မှာဆိုကိုယ့်ကိုယ်အားလုံးလုံးနိုင်တယ်လို့ထင်တယ်ကိုယ်အချိန်ကအများရှိသေးတယ်ဆိုတော့ငါဒါလည်းလုပ်အောင်မယ်ဒါလုပ်အောင်မယ်ဆိုတော့ကိုယ့်ကိုယ်အရင်အချင်းကြီးတဲ့အချိန်ဆိုတော့ဘသူကဘာပဲပြောဘာမှမချင်တဲ့အချိန်နေရှိတယ်အဲ့လိုလူငယ်တွေထဲမှာအဲ့လိုအမှန်ဆုံးလူငယ်တွေထဲမှာချီးမွမ်းခြင်းနဲ့နှိမ့်ချခြင်းကအလိုဆုံးအချိန်ဖြစ်တယ်။ဒါဖြစ်လို့ဆိုတော့လူငယ်တွေကသမီးတို့ထိုင်ငယ်သေးတဲ့ Sunday School ကလေးရှယ်တော့သမီးတို့က example ဖြစ်နေနေရမှာ။ဒါပေမဲ့သမီးတို့လူကြီးပိုသမီးတို့အရွယ်တွေကအရင်အလိုစိတ်ကဘသူမှဘာမှလည်းမထင်ဘူးကိုယ့်ကိုယ်ကိုပဲအရင်အချိန်ကြီးတဲ့အချိန်ဆိုတော့နှိမ့်ချဖို့အရင်ခက်တယ်လူငယ်။ကိုအကြောင်းကိုတည့်ရဆိုတော့ပြောမင်းကလေးတွေဆုံးပို့ဆုံးမယ်ကိုအပါဘုံတော့အဲ့လိုတယောက်နဲ့တယောက် compliment ပေးဖို့အရင်ခက်တယ်တခါလေအဲ့လိုလုံးဝ compliment အဲ့လိုတယောက်ကဟာနင်ဒီနေ့လှတယ်နင်ဒီနေ့ပါပြီအဲ့လိုပြောဖို့အရင်ခက်တယ်မာနရှိတော့လေအဲ့လိုလူတယောက်ကို compliment ပေးရင်ဟောင်းစလုံးတော့ကောင်းတဲ့ဟာကိုမလုပ်ချင်ဘူးအဲ့လိုစိတ်ကလူကြောင့်လည်းဟာတွားငါချက်လောက်အောင်ဝတ်တယ်တွားငါချက်လောက်အောင်ပြည်တယ်အဲ့လိုမျိုးစိတ်ကမသိစိတ်ကအဲ့လိုမျိုးရှိနေတော့လုံးဝအဲ့လိုမျိုးခက်တယ်တကယ်တမ်းလုံးလိုက်ရင်ဟောင်းစလုံးအတွက်အကောင်းဆုံးဖြစ်သွားမယ့်ဟာကိုကြားထဲမှာစာရန်ကအဲ့လိုအလုံးလုံးတောင်းနော်ပြီးတော့အဲ့လိုသမီးအရင်ထက်ရှစ်တန်းနှစ်ကစာပြီးတော့စိတ်ကအရင်ပြောင်းလဲသွားတယ်ဘယ်လိုကြောင့်လဲအာဘာအရင်ဘာမှမဟုတ်တဲ့ဟာလဲစိတ်တူတယ်အဲ့လိုလူကြောက်ကအဲ့လိုကြောက်ကလာပြီးတော့အော်ဒီဘာလို့ညာလဲဆိုတော့ပါဇက်ကနေတော့ဖြေလိုက်တယ်ဒါမှစိတ်ထဲမှာအဲ့ဒါသူနဲ့ပါဆိုင်လို့လည်းငါလို့ညာသူကိစ္စလုံးမဟုတ်ဆိုရင်စိတ်ထဲမှာအဲ့လိုခဏခဏစိတ်တူတယ်ကိုလည်းမပြောဘူးအဲ့လိုလူများလည်းကိုစကားပြောလို့လည်းပြောမှာမဟုတ်ဒါမှဆာရန်ကအဲ့လိုမာနာရှိအောင်အဲ့လိုမနှိမ်ချခြင်းအောင်လုပ်တော့ဘာပဲလို့လို့စိတ်မချမ်းသာဘူး။ဒါပေမဲ့သမီးမာလာရှိစားရဲ့ဆောက်ဖတ်တဲ့အခါမှာသူက
အဲ့လိုတခါလေးသူ့အမေကအငယ်ဆုံးဖြစ်တော့သူ့အရန်ချစ်တော့တခါလေးသူ့စိတ်ထဲမှာအော်အမေကငါ့ကိုဝဲချစ်တယ်ငါအကူနဲ့အမထင်ငါ့ကိုချစ်တယ်ဆိုတော့အဲ့လိုသူ့စိတ်ထဲမှာဝင်ချက်ချင်းဖျက်ဆုံတောင်းပန်တယ်သူကအော်ဖျက်ဆုံငါ့ကိုခွင်းလို့ပါငါဘာမှမဟုတ်အဲ့လိုမျိုးအဲ့သူ့အဲ့တော့ကသူကရှင်းနေပဲရှိတယ်အဲ့ဒါကိုဖတ်တဲ့ခါမှာငါစဉ်းစားတယ်အဲ့လိုငါဒီအတိုင်းဆက်နေငါတက်တာဘာမှဖြစ်လာမှာမဟုတ်ဘူးအဲ့လိုငါလည်းစိတ်ပျော်မှာမဟုတ်ငါအနာမရှိတဲ့လူလေအဲ့လိုငါငါကြောင့်စိတ်ဆင်းရဲရမှာအဲ့လိုစဉ်းစားရခါမှာသူတခါလေးနဲ့မပြောင်းလဲနိုင်ရင်တော့မှတဖြည်းဖြည်းနဲ့ပြောင်းလဲမယ်ဆိုပြီးတော့အဲ့လိုထိန်းချဖို့စိတ်ထဲမှာရှိတယ်ဒါမှတခါလေးနဲ့မဖြစ်လာနိုင်ဘူးဆိုတော့ကိုယ့်ကိုယ်ကိုသိတယ်ဒီတိုင်းမှအဲ့လိုကြိုးစားမယ်လို့စိတ်ထဲမှာရှိတာနဲ့ဆက်ပြီးတော့အဲ့လိုမနက်စောစောထိုင်လေအရင်ဘယ်လိုလဲစိတ်ချမ်းသာတယ်လမ်းဆန်းနေတခါလေးမဖြစ်ပြင်မဲ့အဲ့လိုတနည်းနည်းဖြစ်လာမယ်ဆိုတော့စိတ်နဲ့အဲ့လိုหนีได้คํามาอย่างสิချမ်းตาเลยเออโมนี่โหดเนี่ยตอน graduation David to graduation ตัวคําตัวเจ้าอุปยาบาโดเลยสรุปเนเนโนอะทีคอริโอสิงชิมาเนเนโนပြောได้สึกาผิดล่ะมั้ยเนเนโนပြောได้สึกาสิงชิมาเนโนเนเนโนลุเตแอคชั่นนี่ผิดล่ะมั้ยเนโนแอคชั่นนี่สิงชิมาเออโหเนโนเนชิเนโนฟิวเจอร์ผิดล่ะมั้ยอะเจ้าอาซาซะอะยาကိုအတွေးခေါ်ရနေစားတယ်ကိုအတွေးခေါ်ရဲမှာအဲ့လိုလှုပ်ချင်တဲ့စိတ်ရှိရတကယ်လှုပ်ချင်တဲ့စိတ်ရှိရဆိုရင်ဖြစ်ကိုဖြစ်မှာပဲလှုပ်ချင်တဲ့စိတ်မရှိရင်တော့ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးအဲ့လိုစားဖို့ကတော့အဲ့လိုကိုကိုကိုပြောင်းလဲခြင်းအရင်ဆုံးအတွေးခေါ်ပြောင်းလဲရမယ်အတွေးခေါ်ပြောင်းလဲမှာကို character ကိုရဲ့အသက်တာပြောင်းလဲမှာဖြစ်တယ်အတွေးခေါ်ကအရင်ကအတိုင်းပဲအဲ့လိုအသက်ရှင်လို့ဆိုတော့ကို character နဲ့ပြောင်းလဲမှာမဟုတ်ကိုအသက်တာလည်းဒီတိုင်းပဲဖြစ်မှာပြီးတော့သူအရင်ကဆိုရင်အဲ့လိုကြောင်းမှလည်းအရင်စာကြိုးစားရလို့ထင်တယ်ဒါပေမဲ့အမြင်ဒီကတလုံးမဟုတ်နှလုံးတော့ပါတယ်အဖေနဲ့မြားလည်း၆တန်းချီတော့သမီးအဖတ်တူကြည့်ပြီးတယ်၇တန်းချီတော့ကြည့်ပြီးဒါပေမဲ့၈တန်းရောက်လာတဲ့ခါတော့အဖတ်စင်းထွက်တယ်ကယူမဆိုင်တော့ဘူးတင်များဆိုတော့အဖတ်စင်းထွက်တဲ့နေ့တွေရောက်လာအိမ်ပြန်ဟာတာအမစင်းပြပါဦးဆိုင်ထုတ်ပေးမယ်အဲ့လိုပြောတမိဆိုတော့အဖေကဂိမ်းတောင်မဆိုင်တော့ဘူးအဲဆိုင်ထုတ်ပေးဖို့စပွဲပေါ်မှာတင်ပြတော့မနေ့ကြောင်းသွားခါကြီးကျင်မထိုးပြဘူးဖွင့်တော့မဖွင့်ကြည့်ဘူးအဲ့နဲ့ကိုကကိုယ်အမေဆိုင်ကိုကြည့်ပြီးတော့လိုက်ထိုးပြီးတော့ကြောင်းပြန်ရင်တော့တခါမှတမိအဖအရန်ဆိုးလို့လို့လေဘယ်သူမှဂိမ်းတောင်မဆိုင်တော့ဘူးတော့သူ့မကအဲ့လားပဲဖြစ်မှာဆိုတင်ညာဆိုတော့အာတာအော်နော်ရရလာအဲ့လိုမျိုးမျိုးတမိဆိုတော့တိရလေသူတို့တိတော့မင်းကိုမမီးတော့ဘူးအဲ့လိုမျိုးဆိုတော့တမိစိတ်တက်တော့နည်းနည်းကြားတယ်ဒါမှကို့ကိုတော့အရင်ကြိုးစားပါမယ်လုံးဝအဲ့လိုကို့စိတ်ကမပြောတော့ဘလောက်ပဲကြိုးစားအဲ့လိုလုံးဝဘာမှမအဲ့လိုတစ်ခုခုကပြောင်းနေတစ်ခုခုလိုနေတယ်လို့အများခံစားတယ်အဲ့တမိဒီထက်ကြတော့အဲ့လိုပြောင်းလဲမယ်လို့စိတ်ထဲမှာရှိပြီးတော့အဲ့လိုပဲစိတ်ကကိုယ့်ဟာသူ့ဟာသူ့လမ်းဆန်းပြီးတော့အဲ့လိုပြောတယ်အဲ့လိုကိုယ့်ကိုပြောင်းလဲမယ်လို့စဉ်းစားပြီးရတော့အဲ့လိုဆာလက်ကြိုးစားမှုဒါမဲ့သူ့ရဲ့အဖတ်ရှင်ထဲမှာဒီလုံးဝမပါတော့အဲ့လိုအဖတ်ကြီးလည်းအဲ့လိုသူ့ဟာသူ့ဘယ်လိုပြောမလဲသူ့ဟာသူ့တက်လာတယ်အဲ့လိုကိုပြောတဲ့အခါကျတော့ကိုအဖတ်ရှင်ကြီးလည်းအဲ့လိုတက်လာအဲ့တမိမလည်းအဲ့လိုဖြစ်တဲ့ခါကျတော့တမိဟိုတမိ lesson learn လာရတာပါလဲဆိုတော့ကိုပြောင်းလဲရှင်တဲ့ခါကျရင်ကိုတွေးခေါ်တဲ့ကိုစဉ်းစားတဲ့အရာတွေမကောင်းတဲ့အရာတွေစဉ်းစားရင်ကိုအသက်တာမှာလည်းအဲ့အရာတွေပဲဖြစ်မှာကောင်းတဲ့အရာတွေ positive အဲ့လိုဖျားဆီကငါနဲ့အတူပါရှိမယ်ဖျားဆီကငါ့ကိုအမြဲတမ်းငါနာမှာရှိမှာဆိုတော့အဲ့လိုအတွေးခေါ်မျိုးနဲ့အသက်ရှင်ရင်ဆိုကို့အသက်တာမှာလည်း positive အရာတွေပဲကောင်းတဲ့အရာတွေပဲဖြစ်မှာအမိဒီ topic ရွေးတာဒီကယုံကြည်ဒီကလူငယ်တွေအတွက်ထက်သမီးကိုယ်ရအတွက်အလိုဆုံးချင်လို့သမီးဒီ topic ရွေးတာဖြစ်တယ်သမီးအဲ့လိုကြောင်းမှာလည်းအရင်တော့ဆိုရင်ဘသူမှအဲ့လိုတခုနားမလည်လဲအကူကြီးမတောင်းရှင်ဘူး။သူကငါ့ချက်တိတယ်ဆိုတော့စိတ်ကိုမရှိချင်တာ
အလုံးဝနားမလဲလဲဒီတိုင်းမဲ့ blank ပဲထားလိုက်တယ်မလုပ်တော့ဘူးဘသူ့မှာမမေးချင်ဘူးလို့သူတို့ကငါချက်တိတယ်ဆိုတော့စိတ်ကိုမရှိချင်တာငါအတီးဆုံးအဲ့လိုမျိုးစိတ်နဲ့သွားတော့ဘသူ့မှာအခုညီလည်းမတောင်းချင်ဘူးလို့တကူနားလဲဟာအများကြီးရှိတယ်အဲ့ဒါတွေကိုဘသူ့မှာမမေးဘူးနားမလဲဒီတိုင်းမဲ့နားမလဲတဲ့အတိုင်းဆာမကြီးမဲ့နဲ့ပဲဒီတိုင်းမှာထားလိုက်တယ်အဲ့လိုမျိုးဆိုအရင်ဘလိုကြောင့်လဲ lonely ဖြစ်တယ်အဲ့လိုလူကြအဲ့လိုကြောင်းမှာလူအစ်တတွေလာလဲဘယ်တော့မှကိုအရင်ဆုံးစကားတောင်းမပြောချင်ဘူးသူတို့မပြောမချင်လုံးဝမပြောအဲ့လိုကြည့်တော့မကြည့်ဘူးအဲ့လိုငါပဲဆိုပြီးတော့လေငါဆိုရမှာမနာနဲ့အသက်ရှင်တော့အဲ့လိုအရင် lonely လို့ခံစားတယ်အဲ့လိုတော့မမနာမရှိဘဲနဲ့အားလုံးကိုအဲ့လိုချစ်ခင်ပြီးတော့အဲ့လိုအားလုံးကိုစကားပြောမှဆိုကိုယ့်အတွက်လည်းကောင်းတယ်လူများအတွက်လည်းကောင်းတယ်ဒါပေမဲ့ကိုခက်အောင်ကိုပဲဒုက္ခပေးနေရတယ်အဲ့လိုမာနာရှိတာဘသူ့ဟိုမှာအကျိုးမပေးဘူးအဲ့လိုသူ့အတွက်လည်းမကောင်းကို့အတွက်လည်းမကောင်းဒါပေမဲ့တပြုတ်လူငယ်ကြတော့အရင်မာနာအရင်ရှိတဲ့ခါကြတော့အဲ့လိုမကျေနပ်တဲ့ဟာတွေအဲ့လိုမျိုးတယောက်နဲ့တယောက် misunderstanding တွေအရင်ကဖြစ်တယ်အဲ့လိုမာနာကြောင့်တော့ပြောအောင်ယုံသူတို့ယုံကြည်ကြီးကအဲ့လိုအခုချိန်မှာအားငယ်ပြီးတော့ငါဘာမှမတတ်ဘူးငါဘာမှမသိဘူးအဲ့လိုမျိုးဖြစ်နေတော့မှအခုချိန်မှာဖျားရှင်ကိုချီးမွားပြီးတော့ဖျားရှင်ရှိမှာပဲဖြစ်ဖြစ်လူရှိမှာပဲဖြစ်ဖြစ်အဲ့လိုထိမ့်ချတဲ့လူနောက်လာမယ့်နှစ်တွေမှာသူအဲ့လိုမလုပ်တဲ့လူတွေထက်အများကြီးတာမဲလို့သူယုံကြည်တယ်ဘာဖြစ်လို့ဆိုတော့ဖျားခင်ကတို့ချီးမွမ်းဖို့ပဲလို့ရှင်နာဖျားခင်ကအများကြီးမတောင်းဘူးတမီးတို့တို့ချီးမွမ်းရမယ်ထိန်းချရမယ်အဲ့လိုသူ့အတွက်အလုံးလုံးဖို့အဲ့လိုမျိုးအလုံးတောင်းမှာအများကြီးသူကတမီးတို့ရှာ expect တမီးတို့ရှာမတောင်းဆိုသူ့ကိုချီးမွမ်းပြီးတော့သူ့စကားနားထောင်ဖို့ပဲသူကအဲ့လိုမျိုးတောင်းဒါပေမဲ့တမီးတို့ယုံကြည်သူကအားလုံးကိုခက်အောင်လုပ်ကြတယ်လွယ်တဲ့ဟာကိုအဲ့လိုတမီးတို့လောကစိတ်နဲ့အဲ့လိုပါလေညောင်းနဲ့မာနာတွေကြောင့်အဲ့လိုမျိုးတွေကြောင့်အားလုံးကိုအဲ့လိုပါလေခက်အောင်လုပ်ပြီးတော့ကိုယ့်ကိုယ်ပဲအဲ့လိုဘယ်လိုဆိုလဲဒုက္ခရောက်အောင်ကိုယ့်ကိုယ်လုပ်ကြတယ်အဲ့တော့သူပြောစင်တာတော့အဲ့လိုဖျားခင်ရှိမှနှိမ့်ချတော့လူဖျားခင်လူရှိမှနှိမ့်ချတာဖျားခင်ရှိမှနှိမ့်ချတာနဲ့အတူတူပဲဆူတောင်းတဲ့ခါမှနှိမ့်ချတာတော့ဘသူမဆိုလုံနိုင်တာပေါ့ဖျားခင်ကဖျားဆိုတော့ဖျားရှိမှနှိမ့်ချဖို့ကလွယ်တယ်ဒါပေမဲ့လူတွေရှိမှနှိမ့်ချဖို့ကအရင်ခက်တယ်အဲ့လိုသူလည်းလူပဲငါလည်းလူပဲဆိုပြီးတော့လေအရင်ဘယ်လိုပြောမလဲအရင်နှိမ့်ချဖို့ခက်တယ်အဲ့တော့mother she said အမေကပြောလဲဆိုတော့ तू အမေအပတ်တိုင်း homeless တွေနေတဲ့နေရာကိုတွားပြီးတော့အစားအစာတွေတွားပေးတယ်ပြီးတော့သူတို့ရည်ချိုးပေးတယ်ဆေးလိမ့်ပေးတယ်အဲ့လိုအနာရှိတဲ့ဟာတွေဆေးလိမ့်ပေးတယ်အဲ့လိုဖြစ်တော့မာတာချီစာသူငယ်တော့ပြောလေအမေဘာဖြစ်လို့အမေကအဲ့လိုလုပ်တာလဲယောဂရှိတဲ့လူကြီးနားမှာအဲ့လိုဘာဖြစ်လို့နေတာလဲအဲ့လိုပြောတော့သူကပြောလဲဆိုတော့အဲ့လိုမျိုးလူကြီးရတဲ့ Jesus in disguise လို့ပြော Jesus in disguise သူကယေရှုကသူတို့ကူညီတာယေရှုနဲ့ကူညီတာနဲ့အတူတူပဲယေရှုကအဲ့လိုယေရှုကသူ့ကိုအဲ့လိုပုံဆောင်တာနဲ့အတူတူပဲလေ။အဲ့လိုဖြစ်တဲ့ခါမှာကိုထက်ကိုလောက်မတော်ဘူးမတက်ဘူးလို့ကိုချင်တဲ့လူတွေရှိမှထင်းချလိုက်ဖျားခင်ကအယံဝမ်းတာမှဖြစ်တယ်။ဖျားခင်ကအလိုဆုံးဖျားခင်ကအလိုချင်ဆုံးဖြစ်တယ်အဲ့ဒါချင်းချင်းနဲ့ထင်းချခြင်းနဲ့အသက်ရှင်သူတို့အသက်တာမှာကောင်းကြီးခံစားမှဖြစ်တယ်။သူတို့ကမာနာတွေနဲ့အဲ့လိုမျိုးချီနောင်နေတဲ့ခါကျမှသမီးတို့ကောင်းကြီးကိုဖျားခင်ကပေးချင်ရသားနဲ့ဒီမာနာတွေကအမြဲတမ်းပြန်ကောင်းကြီးကကိုယ့်ဖက်မရောက်နိုင်အောင်အဲ့လိုတွန်းလာနေအတူတူပဲကိုကောင်းကြီးကိုအဲ့လိုကိုယ်တိုင်ကကောင်းကြီးလိုချင်တယ်ဒါပေမဲ့အဲ့ဒါတွေကို basic အသေးစိတ်လေးတွေကိုအဲ့လိုမျိုးလေးတွေကိုမလုပ်နိုင်တဲ့ခါကျမှကိုကောင်းကြီးကကိုယ့်ဖက်မရောက်နိုင်အောင်အဲ့လိုဖြစ်တဲ့ခါကျမှလေလို့ငယ်ဒီလိုချီမန်ချင်းနဲ့ဟင်းချပြီးတော့လူရှိဖျားရှိမှဟင်းချပြီးတော့
ဆက်လက်အသက်ရှင်ရအောင်လို့အားပေးချင်ပါတယ်ကျားတယောက်ဆင်းမဖြစ်ချင်းကြောင့်ပြုပါစေ။